အားလုံးပဲမင်္ဂလာပါဒီနေ့ပြပြချင်တာကတော့ data structure တွေကမှ advanced data structure တစ်ခုဖြစ်တဲ့ graph data structure ဖြစ်ပါတယ်တကယ်လို့neural network တို့ deep learning တို့ကိုနားလည်ချင်တဲ့လူတွေဆိုလို့ရှိရင်တော့ဒီ graph ရဲ့ data structure ရဲ့အကြောင်းကိုကြည့်ထားဖို့အတွက်အကြံပေးချင်ပါတယ်အဲ့တော့ graph data structure ကအများကြီးအသုံးဝင်ပါတယ်တော်တော်များများနေရာတော်တော်များများမှာအသုံးဝင်ပါတယ်အဲ့တော့သူ့ရဲ့အသုံးဝင်မှုတွေကိုတော့ဒီဗီဒီယိုမှာအများကြီးမပြောပြတော့ပါဘူးဥပမာတွေတော့ပေးသွားချင်ပါတယ်ဒီမှာဆိုရင်ဥပမာတစ်ခုကပါလဲဆိုလို့ရှိရင်ခီးသွားတစ်ယောက်ကဟဲ့လားနယ်လှည့်ပြီးတော့เนาะရွာတွေကိုရွာစင်လှည့်ပြီးတော့ဇီးအောင်နဲ့ခီးသွားတစ်ယောက်လို့စဉ်းစားကြပါစို့အဲ့တော့ तू ကရွာတွေကိုသွားတဲ့အခါမှာလမ်းကြောင်းပေါ့နော်သူ့ရဲ့လမ်းကြောင်းကိုသူဆွဲဖို့လိုအပ်ပါတယ်သူလမ်းကြောင်းဘယ်လမ်းကြောင်းနဲ့သွားရင်ရွာစင်အကုန်လုံးကိုလည်းရောက်မယ်အချိန်တိုအတွင်းမှာလည်းရောက်မယ်မြန်မြန်ရောက်နိုင်မလဲပေါ့နော်အဲ့တော့အဲ့ဒီလိုစဉ်းစားပြီးတော့သွားပို့အတွက်ဆိုလို့ရှိရင်ဒီလမ်းကြောင်းရှာမယ်လမ်းကြောင်းရှာမယ်ဆိုလို့ရှိရင်ဒါကိုseaman problem လို့လည်းခေါ်တယ်ပေါ့နော်ခီးသွားတယောက်ကဈေးလိုက်ရောက်တဲ့လူတယောက်ရဟာဒီလိုဟာမျိုးတွေကိုအသုံးပြုဖို့တွက်ချက်ဖို့ဆိုလို့ရှိရင် graph data structure ကိုအသုံးပြုရတယ်အဲ့ဒီလိုပဲဆိုပါစို့တို့တွေကခီးသွားမယ်ရန်ကုန်ကနေပြီးတော့မှဘန်ကောက်ကိုသွားမယ်ချင်းမိုင်ကိုသွားမယ်ဘယ်ခီးလမ်းကြောင်းကဈေးသက်တာဆုံးဖြစ်မလဲเนาะလင်းဝယ်တဲ့အခါမှာလင်းစည်းရဲ့လမ်းကြောင်းတွေအမျိုးမျိုးရှာမယ်ရှာပြီးတဲ့အခါမှာဈေးသက်တာတဲ့လမ်းကြောင်းကိုရှာမယ်ဒါတွေကလည်းဘယ်မှာအသုံးပြုလို့ရလဲဆိုတော့ graph data structure မှာအသုံးပြုလို့ရတယ်ဒါဥပမာလေးတွေကိုပြတာเนาะအဲ့တော့ဒီဗီဒီယိုမှာတော့ graph ရဲ့အဓိကအကြောင်းရင်းကိုတစ်ချက်ပြန်ပြောချင် graph ရဲ့သဘောတရားကိုပြန်ပြောပါမယ်အဲ့တော့ graph data structure တွေကိုသတ်မှတ်တဲ့အခါမှာ graph တစ်ခုလို့ပြောလိုက်လို့ရှိရင် graph မှာ information တစ်ခုရှိပါတယ်သူ့ရဲ့ nodes လေးတွေနဲ့သူ့ရဲ့ age ပေါ့เนาะအဲ့တော့ nodes ကမြန်မာလိုကြတော့ဘယ်လိုခေါ်ရမလဲ but ဆိုတော့ထိတ်ဆွန်းလေးတွေပေါ့เนาะထိတ်ဆွန်းလေးတွေနဲ့သူတို့ရဲ့ age ချိတ်ဆက်ထားတာပါအဲ့တော့ပုံလေးနဲ့ကြည့်ရင်ပိုသိတာပါတယ်ဒီမှာဆိုလို့ရှိရင် A B C D E F G H I က nodes လေးတွေဖြစ်မယ် A နဲ့ B ကိုချိတ်ထားတဲ့ကောင်လေးတွေဒီ age ဖြစ်မယ်เนาะဒီမှာဆိုရင်ဒီပုံမှာဆိုရင် node က A to H ဆိုတော့အားလုံးတစ်ခုရှိလေ9ခုရှိရပေါ့เนาะ1 2 3 4 5 6 9 10 9ခုရှိမယ်အဲ့တော့ age အားဖြင့်ရှိမယ်ဆိုလို့ရှိရင်တော့သူကဘယ်နှခုပဲရှိမလို့1 2 3 4 5 6 7 8 10ခုပဲရှိမယ်ဒီနဲ့ဒီနေရာချိတ်ဆက်ထားခြင်းမရှိဘူးပေါ့เนาะဆိုတော့ဒါကတော့သူ့ရဲ့ definition ပေါ့ဒီ nodes နှစ်ခုကသူ့ရဲ့တစ်ခုနဲ့တစ်ခုချိတ်ဆက်ထားတဲ့ direct ချိတ်ထားတဲ့အနားရှိမယ်ဆိုဖို့ရင်သူတို့ကို adjacent လို့ခေါ်တယ်เนาะ adjacent လို့ခေါ်ပါတယ်အဲ့တော့ဒီစကားလုံးလေးတွေအဲ့တော့ဒီ nodes တစ်ခုမှာ degree ဘယ်လောက်ရှိတယ်လဲဆိုတာကြတော့သူဒီဓာတ်ရိုက်ချိတ်ထားတဲ့အနားပေါ့เนาะဘယ်နှခုရှိတယ်လဲဆိုတော့ဟိုမှာမူတည်တယ်အဲ့တော့ကြည့်ရအောင်ဘာလို့ဆိုလိုတာလဲအဲ့တော့အခုကြည့်လိုက် A လေးကိုကြည့်လိုက် A လေးကိုကြည့်လိုက်လို့ရှိရင် A မှာဆိုရင်သူက H နှစ်ခုထွက်သွားတယ် B ကိုထွက်သွားတယ် C ကိုထွက်သွားတယ်ဒါဆိုရင် A ရဲ့ degree ကို2လို့သုံးပါတယ် B ရဲ့ degree ဆိုလို့ရှိရင်လည်း2ပေါ့ E ရဲ့ degree ဆိုရင်တော့3ဖြစ်သွားမှာပေါ့ F မှာကျတော့တစ်ခုပဲချိတ်ဆက်ထားတော့သူရဲ့ degree ဆိုရင်1ဖြစ်သွားမှာပေါ့เนาะအဲ့တော့ဒီ graph တွေကိုပြောတဲ့အခါမှာတို့တွေကဘာတွေကိုသိဖို့လိုလဲဆိုတော့ terminologies တွေကိုသိဖို့လိုပါတယ် nodes လို့ပြောလိုက်ရင်ဘာကိုပြောတာ age လို့ပြောလိုက်ရင်ဘာကိုပြောတာ path လို့ပြောလိုက်ရင်ဘာကိုပြောတာဒါကိုသိနေဖို့လိုတယ်အဲ့တော့အဓိကအရေးကြီးတဲ့သဘောတရားတစ်ခုကခုနကဥပမာကိုပဲပြန်ကောက်မယ်ဆိုရင်ရွာစင်တွေကိုခီးသွားတဲ့ဈေးတရားသူတယောက်ရဲ့ဥပမာကိုပဲပြန်ကြည့်မယ်ဆိုရင်ရွာဒီ nodes တွေဖြစ်မယ်အဲ့တော့အဲ့ဒီရွာတွေထဲမှာတရွာနဲ့တရွာချိတ်ဆက်ထားတဲ့လမ်းကြောရှိသလားမရှိသလား A ရှိသလားမရှိသလားကိုကြည့်ရမယ်အဲ့တော့တို့တွေက graph ကိုနားလေ့လာတဲ့အခါမှာ nodes နဲ့ age တွေကတစ်ခုနဲ့တစ်ခုဘယ်လိုချိတ်ဆက်ထားသလဲဆိုတာကိုလည်းသိဖို့လိုအပ်တယ်ပေါ့နော်အဲ့တော့အဲ့ဒါလေးတွေကိုစက်ကြည့်သွားမယ်နော်အဲ့တော့ဒါလေးတွေကိုစမ်းကြည့်ခင်မှာ graph ရဲ့ terminology လေးတွေကိုတစ်ချက်ထပ်ပြီးမိတ်ဆက်ပေးခြင်းနဲ့ graph ကိုပြောလို့ရှိရင်ရေဘူးရအဖြစ်နှစ်မျိုးအကြံခွဲလို့ရတယ် directed graph နဲ့ indirect graph indirect graph ဆိုတာကသူတို့နှစ်ခုကချိတ်ဆက်ထားတာအရှိကနေနောက်ကိုသွားလို့ရတယ်အနောက်ကနေအရှိကိုသွားလို့ရတယ်เนาะဒီရွာနှစ်ရွာမျိုးနှစ်မျိုးကိုချိတ်ဆက်ထားတဲ့လမ်းပဲဘယ် direction ကိုသွားလို့ဘယ်လိုဆိုတာမဟုတ်ဘူး direction မပါဘူး directed graph ဆိုတာကြတော့ဥပမာရန်ကုန်ကနေဘန်ကောက်ကိုသွားမယ်ဘန်ကောက်ကနေရန်ကုန်ကိုသွားမယ်လာတဲ့လမ်းကြောင်းကတူချင်မှတူမယ်ဒါဆိုရန်ကုန်ကနေဘန်ကောက်ကိုသွားတဲ့အခါမှာကုန်ကျစရိတ်နဲ့ဘန်ကောက်ကနေရန်ကုန်ကိုပြန်လာတဲ့အခါမှာကုန်ကျစရိတ်ကမတူတာလည်းဖြစ်နိုင်တယ်အဲ့တော့ဒီလိုမျိုး direction information ပါတဲ့ graph တွေကို directed graph လို့ခေါ်ပါတယ်ရေဘူးရအဖြစ်နှစ်မျိုးခွဲလို့ရတယ်အဲ့တော့မှအဲ့ဒီ indirect graph ထဲမှာထပ်ခွဲလို့ရတာရှိသေးတယ် simple graph multi graph pseudo graph directed graph ထဲမှာလည်းအဲ့လိုပဲ simple graph multi graph နောက်တစ်ခါ mixed graph ဆိုပြီးတော့ခွဲမယ်เนาะ
အဲ့တော့ simple graph ဆိုတာဘာလဲဆိုလို့ရှိရင်သူကမျိုးနှမျိုးခုန nodes နှစ်ခုရဲ့ကြားထဲမှာချိတ်ဆက်ထားတဲ့ length တစ်ခုပဲရှိမယ် multiple edge မရှိဘူး single edge ပဲရှိမယ်ပြီးရင်အဲ့ဒီ nodes ကနေကိုယ်ပိုင် nodes ကိုပြန်သွားလို့မရဘူးဒါကို simple graph လို့ခေါ်တယ် multi graph ကျတော့သူကဘာလဲဆိုလို့ရှိရင် multiple edge ကိုလည်းအလောင်းဖြစ်တယ်ဒါပေမဲ့သူက looping ပတ်တာကိုခွင့်မပြုဘူး zero graph ကျတော့ looping ကိုလည်းခွင့်ပြုတယ် multiple edge လည်းဖြစ်နိုင်တယ်ဒီ graph လေးတွေကိုတစ်ခုချင်းထပ်ပြီးတော့လေ့လာကြည့်မယ်နော်အဲ့တော့ simple graph ရဲ့နမူနာလေးကိုဒီမှာပြထားပါတယ်ဒီမှာကြည့်လိုက်ပါ A to F ရှိတယ်သူတို့ဒီတစ်ခုနဲ့တစ်ခုကြားထဲမှာချိတ်ဆက်ထားတာဒီ A ရှိမယ်ဒါမှမဟုတ်လို့ရှိရင်တစ်ခုပဲရှိမယ်တစ်ခုထပ်ပို့ပြီးတော့မရှိဘူးနော်သူ့မှာဘယ်ကနေဘယ်ကိုသွားရဲဆိုရင် direction information မပါဘူးဒါကြောင့်မလို့သူ့ကို undirected graph လို့ခေါ်ပါတယ်နောက် complete graph complete graph ဆိုတာကြတော့သူက each ကတစ်ခုနဲ့တစ်ခုအကုန်ချိတ်ဆက်ထားတာနော်အကုန်ချိတ်ဆက်ထားတယ်ဒီမှာဆိုလို့ရှိရင် note 5ခုရှိတယ်အဲ့တော့ note 5ခုရှိတဲ့အခါမှာတစ်ခုနဲ့တစ်ခု notes တွေအကုန်လုံးဒီတယောက်နဲ့တယောက်အကုန်ချိတ်ဆက်ထားတယ်သူက notes တစ်ခုတိုင်းဒီကျန်တဲ့ remaining notes အားလုံးနဲ့ချိတ်ဆက်ထားတာဖြစ်တယ်အဲ့တော့ notes တစ်ခုချင်းစီဒီခုဒီပုံမှာဆိုရင်5ခုရှိတာ note 5ခုရှိတာဖြစ်တဲ့အတွက် notes တစ်ခုဒီကျန်တဲ့ other notes 4ခုနဲ့ချိတ်ဆက်နေမယ်ဒါဆိုရင် age ဘာမှတစ်ခုရှိမလဲဆိုရင်5မြောက်လေး20ဒါပေမဲ့သူတို့ဒီ share လုပ်ထားတာ age တစ်ခုဒီ note တစ်ခုကြာမှာ share ဖြစ်တာဖြစ်တဲ့အတွက်သူရဲ့အဖြေဒီပါဖြစ်မလဲဆိုတော့ 10 age ဒါကို complete graph လို့ခေါ်ပါတယ်ခုနလက်တွေ့ပုံမှာနဲ့စဉ်းစားကြည့်မယ်ဆိုလို့ရှိရင်တို့တွေကဒီရွာစဉ်ကိုသွားတဲ့အခါမှာရွာတိုင်းကတရွာနဲ့တရွာချိတ်ဆက်ထားတယ်ဘယ်ရွာကနေပဲဆဆကျန်တဲ့ရွာတွေကိုဓာတ်ရိုက်သွားလို့ရတဲ့လမ်းကြောင်းရှိတယ်တဆင့်ခံသွားစေအောင်မလို့နော်ဒါကို complete graph လို့ခေါ်ပါတယ်နောက်တစ်မျိုးကကျတော့ line graph ကကျတော့သူက note တစ်ခုကသူ့ရဲ့ adjacent node နဲ့ပဲချိတ်ဆက်ထားတယ်ကျန်တဲ့ကောင်တွေနဲ့မချိတ်ဆက်ထားဘူးဆိုလိုတဲ့သဘောကအခုဒီကနေပြီးတော့မှနေပြီးတော့သွားမယ်ဆိုရင်ဒီကနေပဲခူးကိုသွားမယ်ပဲခူးကနေမှနောက်တစ်မျိုးပေါ့နော်sorry ဒီကနေပဲခူးကရင်လာလားဖြူကရင်လာလားတော့မမှတ်မိတော့ဘူးပေါ့နော်ထားပါတော့ဒီကနေပဲခူးသွားမယ်ပဲခူးကနေဖြူကိုသွားမယ်အဲ့တော့ဒီကနေဖြူကိုဓာတ်ရိုက်သွားလို့ရတဲ့လမ်းကြောင်းမရှိဘူးဒီလိုမျိုးအခြေအနေမျိုးဆိုရင် line graph လို့ပြောလို့ရတယ်လက်တွေ့မှာတော့ရှိပါတယ်เนาะဒါပေမဲ့ဥပမာကိုပြတာအဲ့တော့ line graph ရဲ့သဘောတရား A ကနေ B ကိုသွားမယ် B ကနေ C ကိုသွားမယ် C ကနေ D ကိုသွားမယ် A ကနေ C ကိုဓာတ်ရိုက်သွားလို့မရဘူး A ကနေ D ကိုသွားလို့မရဘူးဒါကို line graph လို့ခေါ်ပါတယ် line graph တွေမှာကြတော့ခုနကပြောသလိုပဲသူကဓာတ်ရဲ့ adjacent nodes တွေမှာပဲချိတ်ဆက်ထားတာဖြစ်တဲ့အတွက် nodes 5ခုရှိမယ်ဆိုရင်သူရဲ့ age ကဘယ်နှခုပဲရှိမလဲဆိုရင်4ခုပဲရှိမှာဖြစ်တယ် cycle graph ကြတော့ခုန line graph နဲ့သဘောတရားတူတယ်ဒါပေမဲ့နောက်ဆုံးမျိုးကမူလစားခဲ့တဲ့မျိုးကိုပြန်ချိတ်ထားမယ်ဟုတ်ပြီနော်အဲ့တော့သူတို့ဒီ cycle graph ဆိုရင်တော့ဘယ်လောက်ရှိမလဲဆိုလို့ရှိရင် note 5ခုရှိတယ်ဆိုရင်သူ့ရဲ့ age ကလည်း5ခုရှိမှာဘာလို့လဲဆိုတော့ तू က cycle ပြန်ပြီးတော့ချိတ်ထားတာအဲ့တော့ cycle graph ကခုနကပြတယ်လို့မျိုးအားလုံးချိတ်ထားတာမျိုးဖြစ်နိုင်တယ်လို့နောက်တစ်မျိုးကလည်းဘယ်လိုမျိုးဖြစ်နိုင်တယ်လဲဆိုတော့သူဒီ cyclic ချိတ်ဆက်ထားတာမျိုးဖြစ်နိုင်တယ် A ကနေ B ကိုသွားမယ် B ကနေ C ကိုသွားမယ် C ကနေ D ကိုသွားမယ် D ကနေ E ကိုသွားမယ် E ကနေ U ကိုသွားမယ်အဲ့တော့သူရဲ့ adjacent node တွေကိုချိတ်ထားတဲ့အခါမှာပုံစံ2မျိုးချိတ်နိုင်တယ်ဒီဘက်က circle graph ပုံစံပြထားတယ် star ပုံစံပြထားတယ်ဒါပေမဲ့အဓိက main concept ကပါလဲဆိုတော့သူကသူ့ရဲ့ adjacent node ကိုချိတ်နေတယ်ဆိုတော့သိဖို့လိုတယ်အဲ့တော့ cyclic graph လို့သုံးတာကြတော့ဘာကိုသုံးတာလဲဆိုလို့ရှိရင်ဒီ graph တစ်ခုထဲမှာ cycle ဖြစ်နေတဲ့လမ်းကြောင်းတစ်ကြောင်းပါရင်အဲ့ဒီ cycle ကို cyclic graph လို့ခေါ်တယ်အဲ့ဒီ graph ကို cyclic graph လို့ခေါ်ပါတယ်နောက် tree ကကြတော့တို့တွေသိပါတယ်เนาะ family tree ရဆိုတဲ့နေရာမှာဒီပါဆိုရင် liquid u ပုံကိုပြထားတယ်အဲ့တော့ဒါ liquid u နဲ့သူ့မျိုးသမီးတွေကကလေးအားလုံးမနေအောင်ဝေးလိုက်လဲဆိုလို့ရှိရင်3ယောက်ဝေးလိုက်တယ်အဲ့ဒီ3ယောက်ကမှတခါလီရှာလုံးပေါ့နော်ကိုလက်ရှိ prime minister လီရှာလုံးရှိတယ်ပြီးတော့လို့ရှိရင်သူ့ရဲ့အမျိုးသမီးဟိုချင်းရှိမယ်အဲ့ရမှာသူတို့မွေးတဲ့ကလေးတွေရှိမယ်အဲ့တော့ tree ကကြတော့သူက graph တော့ graph ပဲဘယ်လိုပဲသွားတာလဲဆိုလို့ရှိရင်ဟိုပေါ့ hierarchical နဲ့ down ဆင်းသွားတာပေါ့နော်အောက်ကိုဆင်းသွားတာမျိုးဒါမှမဟုတ်အထက်ကိုတက်သွားတာမျိုးအဲ့ဒါကို tree လို့သုံးပါတယ်ဒီ tree ကို machine learning တွေ neural network တွေမှာအများကြီးသုံးပါတယ်နောက်တစ်ခါ graph တွေကို barrier မှာလည်းသုံးလဲဆိုတော့ local area network တွေမှာလည်းအများကြီးသုံးပြလို့ရတယ်ဥပမာကြည့်ရအောင်ဒုခုနကတော့လေ့လာခဲ့တဲ့ graph တွေတဲ့ဟာတွေ circle graph ကို
ဒီ networking fee မှာကြတော့ ring topology လို့သုံးပါတယ်ကိုက package တစ်ခုကိုပို့လိုက်လို့ရှိရင်အဲ့ဒီ package ကိုရှိသမျှ node အားလုံးကိုဖြတ်တန်းပြီးတော့မှသူ့စီကိုပြန်လာတာမျိုးအဲ့ဒါကို ring topology လို့ခေါ်ပါတယ် star topology ကကြတော့ main hub ရှိမယ်အဲ့ဒီ hub ကနေပြီးတော့မှ channel node တိုင်းကိုလှမ်းပြီးတော့ချိတ်ဆက်ထားတာ hub ကနေပြီးတော့မှ nodes တစ်ခုချင်းစီကိုလှမ်းချိတ်ထားတာဒါကို star topology လို့သုံးတယ် hybrid topology ကကြတော့ခုန star နဲ့ ring နဲ့ကိုချိတ်ဆက်ထားတာဒါတွေအားလုံးကိုဘာနဲ့တို့က represent လုပ်လို့ရလဲဆိုတော့ graph တွေနဲ့ represent လုပ်ပြီးတော့ပြလို့ရပါတယ်ဟုတ်ဆိုတော့ဒီ local area network တွေမှာဆိုရင် hybrid network topology ကိုသုံးမယ်ဆိုရင်တို့တွေကထားပါတော့เนาะလူ9ဦးဒါမှမဟုတ်လူ10ဦးကွန်ပျူတာ10လုံးကိုချိန်မယ်အဲ့တော့အဲ့ဒီကွန်ပျူတာ10လုံးကို hybrid နဲ့ချိန်မယ်ဆိုရင်တို့ဒီကြားထဲမှာ connection cable တွေဘယ်နှခုလိုအပ်မလဲတို့တစ်ခုနဲ့တစ်ခု connection တွေဘယ်လိုရှိမလဲเนาะအဲ့ဒါဒီ age တွေဘယ်လောက်ရှိတယ်ဆိုတဲ့သဘောတရားကိုတွက်ချက်တာပဲဖြစ်တယ်အဲ့တော့ graph ရဲ့အသုံးတွေဒီအများကြီးဖြစ်တယ်ဆိုတော့တွေးခဲ့ပြီเนาะအဲ့တော့မှဒီ graph တွေကိုဘယ်လို represent လုပ်လဲဆိုတော့နည်းနည်းပြပြချင်တယ်အခုဒီမှာညာဘက်မှာပြထားတဲ့ graph ဒီ undirected graph ဖြစ်တယ်အဲ့တော့ undirected graph လို့ဘာလို့ပြောလဲဆိုတော့1နဲ့2နဲ့ဘယ် direction သွားရဲဆိုတဲ့ direction နဲ့ information မပါဘူး undirected graph ဖြစ်မယ်ဒါပေမဲ့1နဲ့2နဲ့ကိုသွားလို့ရှိရင်ကုန်ကျစရိတ်ဒီ3ရှိမယ်ဒါမှမဟုတ်လို့ရှိရင် weight ပေါ့နော်ဒီမှာတော့ weight လို့လည်းသုံးတယ် cost လို့လည်းသုံးတယ်အဲ့တော့3ရှိမယ်အဲ့တော့တစ်ဖက်မှာပြတဲ့အခါမှာ matrix နဲ့ပြလို့ရတယ်အဲ့တော့ matrix တွေနဲ့လည်း represent လုပ်လို့ရတယ်ဆိုတော့ပြပြချင်တာဖြစ်တယ်နောက်ခုနကပြောခဲ့တဲ့ pseudograph ဒီ self loop ကိုလည်း compute တယ်ဒါဆိုရင် node v1 ကိုကြည့်လိုက် v1 ဒီ self loop ပြန်သွားလို့ရတယ်အဲ့ဒီလိုပဲသူက v2 ကိုသွားတဲ့အခါမှာလမ်းကြောင်းတစ်ခုနဲ့သွားလို့ရတယ်အဲ့ဒါကို multi age ရှိတယ်လို့ပြောတာအဲ့တော့ pseudograph တွေကို represent လုပ်တဲ့အခါကျတော့သူကဘာနဲ့ represent လုပ်မလဲဆိုလို့ရှိရင် weighted value ကိုလည်းထည့်စဉ်းစားတယ်နောက်တစ်ခါ pseudograph တွေကိုသွားတဲ့အခါမှာကျတော့ဘယ်လောက် age နဲ့ချိတ်ဆက်ထားတယ်ဆိုတာကိုလည်းထည့်သွင်းစဉ်းစားတယ်directed graph ကြတော့ဘာပါလာပြီလဲဆိုတော့ in degree out degree တွေမတူတော့ဘူးဒီပုံမှာဆိုရင် a ရဲ့ in degree ဒီမရှိဘူးဘာလို့ဆိုသူ့ကိုလာတဲ့ဟာမရှိဘူးသူကနေထွက်သွားတဲ့ကောင်ပဲရှိတာဒါကြောင့်မလို့သူ့ရဲ့ out degree ဒီ2ဖြစ်ပေမဲ့သူ့ရဲ့ in degree ဒီ0ပဲဖြစ်တယ်ဆိုတော့ directed graph ဆိုရင်တော့ directional information ကိုလည်းနားလည်ဖို့လိုတယ်အဲ့တော့အခုဘာဆက်ပြမလဲဆိုလို့ရှိရင် Python ကိုသုံးပြီးတော့ဒီ graph တွေကိုတို့တွေ computer တွေကိုထည့်မယ်ဘယ်လို represent လုပ်မလဲဆိုတာကိုလေ့လာကြမှာဖြစ်ပါတယ်။ကဲလေ့လာကြည့်လိုက်ရအောင်